တရုတ်နိုင်ငံနဲ့ Great Britain နိုင်ငံတို့ဟာနှစ်နိုင်ငံစီးပွားရေးနဲ့ဗန်ဒါရေးဆိုင်ရာသဘောတူညီချက်တွေနဲ့ပတ်သက်ပြီးစနေနေ့ကတွေ့ဆုံဆွေးနွေးခဲ့ပါတယ်။တရုတ် Britain စီးပွားရေးနဲ့ဗန်ဒါရေးဆိုင်ရာဆွေးနွေးဝဲပြီးသတင်းစာရှင်းလင်းပွဲမှာနျူကလ িয়ার စွမ်းအင်သုံးလျှက်စစ်တားပေးစက်ရုံတွေကိုအကောင့်ထည့်ဖို့ဆောင်ရွက်ဖို့အပါအဝင်သဘာဝစွမ်းအင်နဲ့ညံနှုံးမြင့်ယထာအကောင့်ထည့်ဖို့ရေးအစီအစဉ်တွေမှာပူးပေါင်းဆောင်ရွက်ဖို့နှစ်ဖက်စလုံးအင်းလိုက်အားလိုက်ဆောင်ရွက်သွားမယ်လို့တရုတ်ဝန်ကြီးချုပ်မာခိုင်ကပြောကြားလိုက်ပါတယ်။双方愿携手努力ကျွန်တော်တို့နှစ်ဖက်စလုံးအပြန်အလှန်နိုင်ငံရေးယုံကြည်မှုကိုတိုးမြင့်တည်ဆောက်ပြီးသဘောတူညီချက်တွေကိုလည်းကောင်းတဲ့ကောင်းလာအောင်လှုပ်ဆောင်ပြီးကျွန်တော်တို့ရဲ့ကွဲပြားချက်တွေကိုဖြေရှင်းသွားမှာပါ။တရုတ်ပြည်တွင်နိုင်ငံတို့ရဲ့ရွှေခင်းမှာခဏအတိတ်တည်းအဖြစ်နေပဲတီးတီးမှာအပြန်အလှန်ပူးပေါင်းဆောင်ရွက်ဖို့ကျွန်တော်တို့သဘောတူညီခဲ့ပါတယ်။တရုတ်အစိုးရနဲ့ကျွမ်းကျင်သူပညာရှင်တွေအနေနဲ့လွတ်လပ်စွာကုန်သွယ်ခွင့်နဲ့ပတ်သက်ပြီးပြည်တွင်ရဲ့အခြေအနေနဲ့လက်ရှိအနေအထားပုံစံတူပြည်တွင်နဲ့ဥရောပသက်မကကြားကအခုပြောင်းကာလသဘောတူညီချက်တွေကိုညှော်လင့်ထားလို့ရတယ်လို့ပြည်ထရှာဗန်နာရေးဝန်ကြီးဖိလစ်ဟမ်မွန်ကပြောပါတယ် what they should expect as a result of the agreement that we've reached this week with the ကျွန်တော်တို့ဥရောပသမဂ္ဂနဲ့ကုပြောင်းကာလအနေထားတရက်ကိုရောက်ရှိနေပါပြီ2019မလကုန်မှစတင်ဆောင်ရွက်မဲ့ကောင်တယ်ဖွဲ့ဤကာလတော်တွင်မှာဗြိတိန်ဟာဥရောပသမဂ္ဂဖွဲ့ဝင်မဟုတ်တော့ပါဘူးကုန်သွယ်ခွင့်ကင်းလွတ်ရေးအဖွဲ့ Customs Union ထဲမှာရောလွတ်လပ်စွာကုန်သွယ်ခွင့်မှာရောတကယ့်ကိုလုံးဝဗြိတိန်မပါတော့ပါဘူးဒါပေမဲ့လည်းဒီဘက်ထဲမှာပြုလုပ်ခဲ့တဲ့သဘောတူညီချက်အရာလက်ရှိဗြိတိန်ရဲ့အနေအထားတိုင်းဥရောပသမဂ္ဂလောက်အောင်မှာစီးပွားရေးလုပ်ငန်းတွေရောမူလစီးပွားရေးမိဖက်တွေနဲ့ဆက်ပြီးကုန်သွယ်ရေးလုပ်ငန်းတွေကိုလှုပ်ဆောင်သွားမှာဖြစ်တယ်လို့နေဆက်တစ်ချောင်းမှာလည်းအရင်ပုံစံတည်းလက်ရှိမှာဆောင်ရွက်သွားမှာဖြစ်ပါတယ်။နေဆက်မှာလှုပ်ဆောင်နေတဲ့ငွေကြေးဝင်ဆောင်မှုလုပ်ငန်းတွေနဲ့စီးပွားရေးလုပ်ငန်းတွေကိုလည်းဆက်ပြီးလှုပ်ဆောင်သွားမှာဖြစ်ပါတယ်။ဗြိတိရှားခေါင်းဆောင်တွေဟာတရုတ်နိုင်ငံကိုကုန်သွယ်ရေးနဲ့ယင်းနှိမ့်မြုပ်နယ်မှုတွေပြုလုပ်ပြီးနိုင်ငံတကာအခမ်းအနားမှာတမူထူးခြားအောင်ဆောင်ရွက်ကာအဖွဲ့ဝင်28နိုင်ငံပါဝင်တဲ့ဥရောပသမဂ္ဂဈေးကွက်ကိုကြောခိုင်းဖို့ပြင်ဆင်နေပါတယ်။